မင်္ဂလာပါရှင်ဘုန်းကြီးတော်မူသောသခင်ယေရှုခရစ်တော်ဤနာမတော်အားဖြင့်ခွန်အားသင့်မြင့်စင်နှုတ်ကပတ်တော်အစီအစဉ်မှာကြိုဆိုပါရရှင်ပထမဦးဆုံးပရောဖက်ခင်ယေရှုကိုကိုချင်မွမ်းပါတယ်ရင်းရင်တက်သောယုံကြည်ခြင်းကိုခိုင်ခန့်စေခြင်းဆိုတဲ့ကောင်းစဉ်နဲ့ယာကုပ်အခန်းကြီး1အငယ်1ကနေ8ကိုဆင်ခြင်သွားခြင်းပါတယ်အငယ်6ကနေ8မှာတို့ရတွင်တွေးတောခြင်းမရှိဘဲယုံကြည်သောစိတ်နှင့်တောင်းရမည်တွေးတောခြင်းရှိသောသူသည်ကားလေခတ်၍လှူရှားတတ်သောလိုင်းတဘုံနှင့်အတူ၏ပြုလေသမျှတို့၌မတည်ကြည်သောသူဖြစ်၍ထာဝရဘုရား၏ထံတော်မှတစုံတစ်ခုကိုရမည်ဟုမထင်မှတ်စေနှင့်ယုံကြည်ခြင်းဆိုတာကယုံကြည်သူခရိယန်တယောက်အတွက်အရေးကြီးတဲ့သောချက်ဖြစ်တယ်တခါတလေကျွန်တော်တို့ယုံကြည်သူတွေအခက်အခဲတွေစုံစမ်းနောက်ဆက်ခြင်းတွေကိုတွေ့ကြုံရတတ်တဲ့အခါမှာကျွန်တော်တို့ရဲ့ယုံကြည်ခြင်းကိုစွန့်လွတ်သွားနိုင်ပါတယ်။ဒါပေမဲ့လည်းတချို့သူတွေအတွက်မြဲမြံခိုင်ခန့်နေတာလည်းဖြစ်နိုင်ပါတယ်။ယုံကြည်ခြင်းဆိုတာကယုံကြည်သူခရိယန်တွေအတွက်မရှိမဖြစ်လိုအပ်တဲ့အရာပဲဖြစ်တယ်။ဘုရားသခင်ကိုယုံကြည်ကိုးစားပြီးတော့မှဘုရားသခင်နဲ့အတူရှောက်လန်းနေတာဖြစ်ပြီးတော့စစ်မှန်တဲ့ယုံကြည်ခြင်းဟာပြားကနေပတ်သက်တဲ့ဝိညာဉ်ရာကောင်းကြီးတွေကိုအပြည့်အဝခံစားနိုင်တဲ့တခုတည်းသောနိလန်းဖြစ်ပါတယ်။ဒါပေမဲ့ခက်ခဲတဲ့အချိန်တွေမှာကျွန်တော်တို့အနေနဲ့ပြားကင်ပေးသနာတော်မူမယ်ဆိုတာကိုယုံကြည်စိတ်ချနိုင်ဖို့ရန်အတွက်ပြားကင်ဉာဏ်ပညာပေးဖို့နဲ့မေခွန်းတွေပေါ်လာတတ်ပါတယ်။ကျွန်တော်တို့အနေနဲ့ပြားကင်အပေါ်ယုံကြည်ခြင်းမရင်မရိုင်မဲနဲ့ယုံကြည်ခြင်းခိုင်ခန့်နေမယ်ဆိုရင်ကျွန်တော်တို့တွင်ပြားကင်အလိုတော်ရှိသမျှဟာပြည့်စုံလာမယ်ဆိုတာကိုနောက်ဆုံးမှာခံစားရမှာဖြစ်တယ်။အခုယာကုပ်ဩဝါဒစာထဲမှာကျွန်တော်တို့အသက်တာအတွက်ဘုရားသခင်နဲ့ပတ်သက်တဲ့အကောင်းဆုံးကိုတွေ့ကြုံခံစားနိုင်ဖို့ရန်ယုံကြည်ခြင်းဟာမရှိမဖြစ်လိုအပ်တဲ့အကြောင်းဆိုထားပါလေ။စုံစမ်းစစ်ဆေးမှုတွေကိုသိခံခြင်းနဲ့အဲ့ဒါတွေကိုခံနိုင်ခဲ့ပြီးတဲ့အခါမှာစုံစမ်းနောက်ဆက်ခြင်းဆိုတာကလူရဲ့အသက်တာခရိယန်တယောက်ရဲ့အသက်တာကြီးထွားရင်ကျက်လာဖို့အတွက်အခွင့်အလမ်းတွေဖြစ်နိုင်တဲ့အကြောင်းကိုဆိုထားပါတယ်ကျွန်တော်တို့ယုံကြည်သူတွေအနေနဲ့အခက်အခဲစုံစမ်းနောက်ဆက်ခြင်းတွေမှာဘုရားသခင်လမ်းပြမှုနဲ့ဉာဏ်ပညာကိုလိုအပ်မယ်ဆိုရင်ဘုရားသခင်ကသူ့ကိုကူစားလာတဲ့သူတိုင်းကိုစေနာစိတ်နဲ့ပေးသနာတော်မူပါတယ်ဒါပေမဲ့လည်းတတိပေးထားတဲ့အချက်ကလည်းတွေးတောတဲ့စိတ်မရှိဘဲနဲ့ယုံကြည်ခြင်းနဲ့တောင်းဖို့ဖြစ်တယ်တွေးတောခြင်းရှိတဲ့သူဟာလေခတ်ပြမလှူရှားတတ်တဲ့လိုင်းတဘုံနဲ့တူမယ်အဲ့ဒီလိုလူဟာစိတ်နှခွာရှိပြီးတော့ပြုတ်လေသမျှတို့မှာမတည်ကြည်တဲ့သူဖြစ်ပြီးတော့ဘုရားသခင်ရဲ့လက်တော်ကနေဘာတစ်ခုမှရနိုင်မှာမဟုတ်တဲ့အကြောင်းကိုဆူထားပါတယ်ဆိုတော့ဒီယာကုပ်ထဲမှာစုံစမ်းနောက်ဆက်ခြင်းကိုခံရတဲ့အခါမှာဝမ်းမြောက်တဲ့နယ်လို့ဆူထားပါတယ်ဘာကြောင့်ဝမ်းမြောက်တဲ့ခြင်းဖြစ်မှာလဲဒါကတော့ဘုရားသခင်ကကျွန်တော်တို့ကိုရွှေလိုစစ်ဆေးတန့်စင်စီပြီးတော့ယုံကြည်ခြင်းခိုင်ခန့်လာစေဖို့ရန်အတွက်စုံစမ်းနောက်ဆက်ခြင်းကိုပြီးတွေ့တဲ့အတွက်ကျေးဇူးတင်နိုင်ခြင်းပဲဖြစ်တယ်။ယုံကြည်သူတယောက်တွေ့ကြုံနေရတဲ့အခက်အခဲပြဿနာဆင်းရဲဒုက္ခစုံစမ်းစစ်ဆေးခြင်းဆိုတာတွေကကျွန်တော်ရဲ့ယုံကြည်ခြင်းကိုခိုင်ခန့်စေဖို့အတွက်ဘုရားသခင်ကအသုံးပြုနေတဲ့လိကျင့်ရေးတစားပလာတွေပဲဖြစ်တယ်။ကျွန်တော်လူအမြင်မှာဘဝမှာဘလောက်ပဲခက်ခဲနေပါစေယုံကြည်ခြင်းအပြင်ရှောက်လန်းဖို့ရန်အတွက်တင်ယူကြရမှာဖြစ်တယ်။ရင်ရင်မှုမရှိတဲ့ယုံကြည်ခြင်းအပြင်အတ္တတာမှာခိုင်ခန့်နေစေဖို့ဖြစ်တယ်။ရင်ရင်မှုမရှိတဲ့ယုံကြည်ခြင်းဆိုတာကဘာကိုဆိုလိုခြင်းဖြစ်မှာလဲ။ဒီထဲမှာတော့ဘုရားခင်ကသစ္စာရှိမလားမရှိဘူးလား။ဂရိတိမလားမတိဘူးလားဆိုတာကိုတွေးတောနေတဲ့သူတန်တရာရှိနေတဲ့သူတွေဟာလေခတ်တဲ့လိုင်းတဘုံနဲ့တူတယ်လို့ဆိုထားပါလေ။ပင်လယ်တဘုံတရားထဲမှာလေတိုက်တဲ့အခါမှာလိုင်းလုံးတွေတဆင့်ပြီးတဆင့်ပေါ်နေတယ်လို့လူအနေနဲ့ယုံကြည်ခြင်းနဲ့တန်တရားတွေကြားမှာအပြန်အလှန်ရိုက်ခတ်နေတာဖြစ်နိုင်ပါတယ်။လူတော်တော်များများကတခါတလေရင်းရင်သွားတတ်တဲ့ယုံကြည်မျိုးရှိတတ်ပါတယ်။ယုံကြည်သူတယောက်အနေနဲ့အခြေအနေတွေကြောင့်တခါတလေဝိညာဉ်ရမျက်စိမုံဝါပြီးတော့မှကြွေသွားတတ်တယ်။အဲ့ဒီအချိန်မှာဘုရားသခင်ကိုယုံကြည်ဖို့ယုံကံနေကြရတတ်ပါတယ်။ဆိုတော့ကျွန်တော်တို့ယုံကြည်ခြင်းကိုဘာတွေကရင်းရင်မှုဖြစ်သွားစေမလဲဆိုရင်ပထမတစ်ချက်ကဘုရားသခင်အလိုတော်နဲ့ပတ်သက်ပြီးတော့မှသေချာမှုမရှိခြင်းပဲဖြစ်တယ်။အဲ့ဒီအခါမှာဘုရားသခင်ဂတိပေးထားတဲ့အတိုင်းဘုရားသခင်အလိုတော်လမ်းပြပေးဖို့ဉာဏ်ပညာကိုဘုရားသခင်စီကိုတောင်းလျှောက်နိုင်ပါလေ
တွေးတော်ခြင်းမရှိဘဲနဲ့ယုံကြည်ခြင်းစိတ်နဲ့တောင်းမယ်ဆိုရင်အလိုတော်လမ်းကိုသိလာနိုင်ပါလေအလိုတော်လမ်းကိုသိလာတာနဲ့ယုံကြည်ခြင်းအပြည့်နဲ့ဆက်ပြီးမှဆုတောင်းသွားနိုင်ပါလေနောက်ယုံကြည်ခြင်းကိုရိုင်းရိုင်းသွားတဲ့အချက်တစ်ခုကယုံကြည်ခြင်းနဲ့ကွဲလွဲတတ်တဲ့လူရဲ့ဇာတိနဲ့ဆင်ခြင်မှုပဲဖြစ်တယ်ယုံကြည်သူခရိယံအသက်တာမှာကျွန်တော်ရဲ့စိတ်ခံစားမှုတွေနဲ့အဆိုးမြင်တတ်တဲ့အတွေးတွေကတန်တရားစိတ်တွေကိုအလွယ်တကူပဲဖြစ်ပေါ်လာစေတတ်ပါလေလူကအခန်းကြီးကငယ်တက်ကနေ7မှာကြည့်မယ်ဆိုရင်ပေသူဟာတညာလုံးငါဖမ်းခဲ့ပြီးမဲ့ငါတကောင်မှမရခဲ့တဲ့အတွက်သခင်ယေရှုခရစ်တော်နဲ့မနဲ့မှတွေ့တဲ့အခါမှာငါမရနိုင်ဘူးဆိုတာသူ့ရဲ့လူစားတိအမြင်ကရှိနေခဲ့ပြီးသားဖြစ်တယ်။ဒါပေမဲ့သခင်ယေရှုခရစ်တော်ကငါဖမ်းဖို့ပြောလိုက်တဲ့အခါမှာသူကသခင်ယေရှုခရစ်တော်ရဲ့စကားကိုယုံကြည်ခြင်းအားဖြင့်ငါကိုဖမ်းလိုက်တဲ့အခါမှာလေနှစင်းပြေလူမတက်ငါမြောင်များစွာရခဲ့ပါတယ်။ဒါကပေသူကိုယုံကြည်ခြင်းရှိဖို့သခင်ယေရှုခရစ်တော်ကသင်ယူပေးခဲ့မှုဖြစ်တယ်။နောက်တစ်ခုကကျွန်တော်ရဲ့အခြေအနေတွေမှာဘုရားသခင်လှုပ်ဆောင်နေတယ်ဆိုတာကိုမမြင်တတ်တဲ့အခါမှာယုံကြည်ခြင်းရင်းရင်နေတတ်ပါတယ်။တခါတလေမှာဘုရားသခင်ကကျွန်တော်တို့မျှော်လင့်ထားတာထက်ပိုပြီးမှနီနီကွေကွေလှုပ်ဆောင်နေတတ်တယ်။ဒါကတော့ကျွန်တော်ရဲ့ယုံကြည်ခြင်းကိုတဆင့်ပြီးတဆင့်တိုးတက်လာစေခြင်းနဲ့အတွက်ပဲဖြစ်တယ်။ကျွန်တော်တို့အနေနဲ့ယုံကြည်ခြင်းနဲ့တုံ့ပြန်မယ်ဆိုရင်တော့ကောင်းတဲ့အရာတွေကအချိန်မီရောက်လာပါလိမ့်မယ်။နောက်တစ်ခုကတခြားသူတွေရဲ့အဆိုးမြင်တတ်တဲ့လူရဲ့အကြံဉာဏ်ကိုနားထောင်ခြင်းကယုံကြည်ခြင်းကိုရိမ့်ရိုင်သွားစေတတ်ပါတယ်။ဘုရားသခင်ကကျွန်တော်တို့ယုံကြည်သူတွေအတွက်ထူးခြားတဲ့အစီအစဉ်တွေရှိတဲ့အခါမှာလူတွေရဲ့ဇာတိဉာဏ်ပညာတွေကအဲ့ဒီဘုရားသခင်ရဲ့ကျွန်တော်တို့အတွက်ရှိနေတဲ့အစီအစဉ်ကိုပြတ်သွားစေတတ်အောင်လေစားသွားတတ်တယ်ဆိုတော့ကိုတတိထားကြဖို့ဖြစ်တယ်အဆိုးမြင်တတ်တဲ့လူအကြံဉာဏ်တွေကကျွန်တော်ကိုလမ်းပြနေတဲ့ဘုရားသခင်ရဲ့အလိုတော်လမ်းကိုပျောက်သွားစေပြီးတော့ဘုရားသခင်အပေါ်မှာယုံကြည်စိတ်ချဖို့စိတ်တက်ကြသွားစေတတ်တာမျိုးဖြစ်လာတတ်ပါလေနောက်တစ်ခုကဘုရားသခင်အပေါ်မှာအာယုံမဆိုင်မိပဲနဲ့အခြေအနေတွေအပေါ်မှာအာယုံဆိုင်လိုက်ခြင်းပဲဖြစ်တယ်အဲ့ဒါကယုံကြည်ခြင်းကိုရိုင်းရိုင်းသွားစေပါတယ်ကျွန်တော်အနေနဲ့လူရဲ့အခြေအနေတွေကိုအာယုံဆိုင်မိလေလေပြဿနာကပူရောမှကြီးလာလေလေပဲဖြစ်မယ်။ခိုင်ခန့်တဲ့ယုံကြည်ခြင်းအပြင်ဘုရားသခင်အပေါ်မှာပဲအာယုံဆိုင်ရမှာဖြစ်တယ်။ဘုရားသခင်ကိုယုံကြည်ခြင်းအပြင်အာယုံဆိုင်မယ်ဆိုရင်ပြဿနာကတဖြည်းဖြည်းပဲဖြစ်ဖြစ်ချက်ချင်းပဲဖြစ်ဖြစ်ဘုရားသခင်ကတေးသွာအောင်ပျောက်ကွယ်သွာအောင်လုပ်နိုင်ပါတယ်။နောက်တစ်ခုကဘုရားသခင်ရဲ့နိလန်းတွေကိုလျှို့ရှုခြင်းပဲဖြစ်တယ်။အဲ့ဒါကလည်းယုံကြည်ခြင်းကိုရိုင်းရိုင်းသွားစေပါတယ်။တွေ့ကြုံနေရတဲ့အခက်အခဲတွေကြားထဲမှာပြာသခင်ကိုအကျွမ်းမဲ့ယုံကြည်ကိုးစားဖို့ပြာသခင်ရဲ့သဘောတဘာဝကိုသိထားရမယ်ပြာသခင်ကသူ့ကိုယုံကြည်ကိုးစားတဲ့သူကိုအကောင်းဆုံးသောရက်လက်ကိုပေးဖို့အမြဲအစဉ်သင့်ရှိနေတဲ့ပြာသခင်ဖြစ်တယ်ပြာသခင်ကအရာခက်သိန်းကိုအချုပ်အခြားအာဏာပိုင်တဲ့ပြာသခင်ဖြစ်တဲ့အတွက်အခြေအနေအမျိုးမျိုးကိုအလိုရှိတဲ့အတိုင်းသူကပြောင်းလဲပေးနိုင်ပါတယ်ကျွန်တော်တို့တွေ့ကြုံခံစားရတဲ့ဆင်းရဲဒုက္ခတွေအားဖြင့်ပြာသခင်ကကျွန်တော်တို့ကိုသူ့ရဲ့အလိုတော်နဲ့အညီတန့်စင်ပေးနိုင်ပါလေ။နောက်ဆုံးတစ်ခုအနေနဲ့ကတော့ဘုရားသခင်ကိုနာခံမှုမရှိတဲ့အသက်တာအပြင်အသက်ရှင်နေခြင်းပဲဖြစ်တယ်။ကျွန်တော်ယုံကြည်သူတွေအနေနဲ့အပြစ်ကိုအပြစ်မှန်တိလျက်နဲ့တိတိကျကျနဲ့တမင်တကာပဲနာခံမှုမရှိဘဲနဲ့အပြစ်ကိုပြုနေတဲ့အခါမှာယုံကြည်ခြင်းဟာခိုင်မြဲမှုမရှိလွန်စွာပဲရင်းရင်မှုကိုဖြစ်သွားစေမှာဖြစ်တယ်။ယုံကြည်ကိုးစားမှုတွေအပေါ်မှာအပြစ်ကြောင့်ရှက်ကြောက်ခြင်းတွေကလွန်မိုးထားမှာဖြစ်တယ်။ဒီအရာတွေကကျွန်တော်တို့ယုံကြည်သူတွေရဲ့ယုံကြည်ခြင်းကိုအနောက်အရှက်ပစ်စီမှာဖြစ်တယ်။အဲ့ဒီနေရာမှာယုံကြည်ခြင်းအစာတန်တရားတွေဖြစ်လာစေနိုင်ပါလေ။ဆိုတော့ယုံကြည်ခြင်းရင်းရင်ချင်းကြောင့်ရလာမဲ့အကျိုးဆက်တွေကဘုရားသခင်ရဲ့ကောင်းကြီးမင်္ဂလာတွေနဲ့လွှဲချော်သွားနိုင်ပါလေ။ဘုရားသခင်အပေါ်တန်တရားရှိတဲ့သူတယောက်အနေနဲ့ဘုရားသခင်ရဲ့လက်တော်ကနေဘာမှရစရာအကြောင်းမရှိပါဘူး။ကျွန်တော်တို့အနေနဲ့ဘုရားသခင်ကတစ္ဆာတရားနဲ့ပြည့်စုံပြီးတော့ကျွန်တော်တို့ကိုလစ်လျူမရှုနေဘူးဆိုတာကိုသိမှတ်ထားရမှာဖြစ်တယ်။ကျွန်တော်တို့အတွက်အကောင်းဆုံးသောအရာကဘာလဲဆိုတာကိုသူသိထားပါတယ်။ကျွန်တော်တို့သိတာတည်းသူကပုံပြမသိပါတယ်။ဒါကြောင့်ကျွန်တော်တို့ဘုရားသခင်ကိုအကျွမ်းမဲ့ယုံကြည်ကိုးစားတဲ့အခါဆုံးရှုံးမှုဆိုတာမဖြစ်နိုင်ပါဘူး။အသက်တာမှာဘုရားသခင်ရဲ့အလိုတော်ကိုရှာဖွေပြီးတော့အနာဂတ်အသက်တာအတွက်ယုံကြည်ခြင်းနဲ့ဆုတောင်းရမှာဖြစ်တယ်။ဘာမှမဟုတ်တဲ့အရာတွေအားဖြင့်ယုံကြည်ခြင်းရင်ရင်သွားတတ်တာကိုတတိထားရမှာဖြစ်တယ်။မဿဲအခန်းကြီး27အငယ်20မှာယုံကြည်ခြင်းပါလျက်ပထနာပြု၍ဆုတောင်းသမျှတို့ကိုရကြလိမ့်မယ်လို့ဆုထားတဲ့အတွက်ဘုရားသခင်ကိုရင်ရင်မှုမရှိတဲ့ယုံကြည်ခြင်းနဲ့
ူလှုပ်ဆောင်ပြတတ်တာတွေကိုသိမှတ်ရမှာဖြစ်တယ်။ဘုရားသခင်ကအချိန်တန်ရင်အဖြစ်ပြီးလာမှာဖြစ်တယ်။အချိန်အနည်းအရရကြောင်ဆင်းရဲခံရနေရမယ့်အစားဘုရားသခင်ရဲ့ညင်သက်ခြင်းမှာယက်တီဖို့ဖြစ်တယ်။လူအနေနဲ့ဘုရားသခင်ကိုယုံကြည်ခြင်းအပြင်အစပြုနိုင်ပေမဲ့ဘဝမှာတွေ့ကြုံနေရတဲ့အရာတွေကစိတ်ပျက်စရာတွေဖြစ်လာတဲ့အခါယုံကြည်ခြင်းကိုဆွန့်လွတ်တတ်ကြတယ်။အဲ့ဒီလိုမဖြစ်စေဖို့အရေးကြီးပါတယ်။တကယ်တော့ကျွန်တော်တို့ဆုတောင်းချက်တွေကကျွန်တော်တို့မျှော်လင့်ထားတဲ့အတိုင်းဖြစ်မလာတဲ့အခါဘုရားသခင်ကကျွန်တော်တို့အတွက်ကျွန်တော်တို့မျှော်လင့်တာထက်ဒါပြီးတော့ပုံမှန်ကောင်းမွန်တဲ့အရာတခုကိုပြင်ဆင်ပေးနေတာဖြစ်နိုင်ပါတယ်။ဆိုတော့ယုံကြည်ခြင်းမရင်းရင်စေဖို့ဘုရားသခင်အပေါ်ယုံကြည်စိတ်ချဖို့အတွက်တန်တိတ်ထန်ချထားပါဘဝမှာတွေ့ကြုံရတဲ့အခြေအနေတွေကြောင့်စိတ်ညစ်ဒေါသထွက်ပြီးတော့မှယုံကြည်ခြင်းကိုဆွံ့လို့ဖို့တွေးဆောင်လာမှုတွေနောက်ကိုအလျှော့မပေးလိုက်ပါနဲ့ယောဘကအခက်အခဲတွေကြားထဲမှာပဲဘုရားသခင်အပေါ်မှာတစ္ဆာရှိဖို့စိတ်ပိုင်းဖြတ်ထားခဲ့တာကိုတတိယပါယောဘအခန်းကြီး73ငယ်15ကနေ16မှာသူ့ကိုတတ်လို့မျော်လင့်စရာမရှိပေမဲ့လည်းရှိတော်မှာအပြစ်ကိုဖြေစရာစကားကိုရှောက်ထားမယ်အဲ့ဒီလိုလုပ်မယ်ဆိုရင်သူ့အတွက်ကဲတင်ရအကြောင်းဖြစ်မယ်လို့သူကဆိုခဲ့ပါတယ်။ယောဘလိုတန်ိတ်ထန်ချထားတယ်လို့မျိုးလိုအပ်ပါတယ်။နှကွတ်တော်နဲ့အချင်းယူဘရမဘုရားသခင်ရဲ့ဂတိတော်တွေကိုစဉ်းစားဆင်ခြင်နေခြင်းဟာကျွန်တော်ရဲ့အတွေ့အမြင်တွေကိုဘုရားခင်အပေါ်မှာယုံကြည်ကိုးစားလာဖို့တွန်းအားပေးမယ်ဆွမ်းအားရှိလာစေပါတယ်။ကျွန်တော်ရဲ့စိတ်လုံးထဲမှာတမာတရားနဲ့ပြည်လာတဲ့အခါမှာကျွန်တော်တန်တရားတွေကနေယုံကြည်ခြင်းကိုရင်းရင်သွားစေမှုကိုခန္ဓာရည်ရှိလာမှာဖြစ်တယ်။ဖိလိပ္ပိအခန်းကြီး၄အငယ်၁၉မှာဆိုထားတဲ့အတိုင်းပဲကျွန်တော်ဘုရားသခင်ကဘုံအာနုဘော်တော်မှာစံပယ်တော်မူတဲ့စည်းစိမ်ရှိတဲ့အတိုင်းကျွန်တော်အလိုရှိသမျှကိုသခင်ယေရှုခရစ်တော်အားဖြင့်ပြည့်စုံလာစေမှာဖြစ်တယ်။ဆိုတော့ကျမ်းနာရှင်ချင်ခဲ့တဲ့သူတိုင်းအနေနဲ့စွတောင်းချက်တွေအပြည့်မရတဲ့အခါမှာစိတ်ညစ်ပြီးတော့မှစိတ်သက်ကြနေတတ်ခဲ့ဘူးပါသလား။အဲ့ဒီနောက်ဘုရားသခင်ကိုပြန်ပြီးတော့မှယုံကြည်ကိုးစားမှုရှိပါရဲ့လား။ဒုက္ခရောက်တဲ့အချိန်ကိုပြန်တော့မှစဉ်းစားကြည့်ပါကျွန်တော်မာရွတ်နဲ့အပြစ်လမ်းကြောင်းကိုဘုရားသခင်ကပြုပြင်ပေးပြီးတော့ကျွန်တော်ရဲ့ယုံကြည်ခြင်းကိုပိုတိုးပွားလာစေဖို့ဒါမှမဟုတ်အသက်တာမှာဘုရားသခင်အလိုတော်အတွက်ပြင်ဆင်ဖို့ဘုရားသခင်ကအခက်အခဲပြဿနာစုံစမ်းစစ်ဆေးတွေးဆောင်ဖျားယောင်းမှုတွေကိုအတုံးပြုနေကြတာများလားကျွန်တော်စိတ်လုံးတန်ရှင်းစင်ကြယ်စေဖို့အတွက်ဘုရားသခင်ကလောလောဆယ်အခက်အခဲတွေနဲ့ပြီးတွေ့နေတာများလားတွေ့ကြုံနေရတဲ့အခြေအနေတွေကိုဘလို့ရင်ဆိုင်ကြော်ဖြတ်နေတယ်လေ။ကျမ်းနာရှင်ချင်ခဲ့တဲ့သူတိုင်းရင်းရင်တက်တက်ယုံကြည်ခြင်းမှာတဖန်ပြန်လေခိုင်ခန့်နေတဲ့သူတွေအဖြစ်ဘုရားသခင်ကအတူရှိပါမှကောင်းချီးပေးနေပါစေ။အာမင်။ဒီကွာတဲ့နှုတ်ကပတ်တော်အစီအစဉ်ဒီနေ့စဉ်တင်ဆက်တော်အစီအစဉ်ဖြစ်တော်ကြောင့်စောင့်မျှော်၍ဝိညာဉ်ခွန်အားယူပါရန်မြတ်တာပြည့်လို့ဆိုအပ်ပါသည်